ဆိုရဲ့အတိတ်ပဲကိုဘုကားရဲ့စခဲ့တာလဲအမောဆိုရဲ့တန်ရာကလဲနောက်ကနေခက်ပါလာတယ်ငါလဲနေ့ကိုစအတုံးကရှမ်းမဲ့ချစ်ခဲ့မိပါတယ်ပေါင်ပြခဲ့တဲ့နင်းလို့ရဲ့ကြောင့်စောက်ရမ်းဘုံသွားခဲ့ပတ်သက်ချင်တော့လို့ပဲငါနေ့ကိုလက်ခွဲတာဒါတောင်မှာကတ်တွေ့ပြီးတော့ငါ့ကိုလာပြီးတတ်မဲ့အဲ့တစ်ဆက်လောက်ငန်းလေးနဲ့မာယာတုံးပြီးတတ်မဲ့ဟုတ်လားစူတောင်းလေးကိုကြဲကြင်ညာတဲ့နင်းတို့အချက်ဖြစ်အောင်လို့ WhatsApp တိုင်းကစူတောင်းပါတယ်နင်းနဲ့မတွေ့ပါဘူးကြောင့်ချစ်စစ်နဲ့မတန်တဲ့နေ့ကိုမောဒီယာပဲပေးနိုင်မိကတကယ်တော့အပြည့်စုံကောင်းတဲ့သူနာပြလေးပါတဲ့ငါအမြတ်ပြောပြရရင်လဲတာရှိမှပါပဲဒီစိုက်နဲ့မြေပုံစံမိကိုနဲ့ပြန်ကြည့်ရောဖာဆန်လုံးနဲ့မြေဆောက်ချင်းကိုဘသူတွေကစိုက်နဲ့တက်လဲမိကိုပြောချင်နေတဲ့အဓိကအချက်ကတော့မချစ်ဘူးမုန်းနဲ့ဆိုတာတက်နာကြည့်တဲ့စီမှာသိကြတယ်စောက်ကောင်းမှထွက်သွားလိုက်ပါစောက်ခွဲကိုမမြင်ချင်တော့ငါစောက်ရန်ကိုမုန်းနေပြီးကွာချီရတာရှင်လုံးလုံးပါပတ်သက်တဲ့မြေပြေလိုက်ပါနေချေကိုမယုံကြည်တော့ငါချစ်ခင်မိတဲ့ငါကူကလည်းမုန်းနေဝေးစုံနေထွက်သွားလိုက်တော့ထွက်သွားလိုက်ပါမာနဝေးရဲ့တက်နေရ